either here or in Texas. Okay, thank you so much. And you will be well happy and peaceful. ဆရာတော်ဣတိကဆရာတော်ဘုရားဆရာတော်ဘာသာတော်ရှိသူများတာများမြန်မာဘာသာတော်များကောင်းကျိုးတင်လာများပေါ်စီကျူပါပေးတရားတော်များကြီးရဲ့ပေးသနာတော်မူပါရဲ့ခြေတော်ဥက္ကလူသေးစွာဖြင့်လျှောက်ထားအပ်ပါသည်ဗျာမေတ္တာတော်ချီးမြှောက်တော်မူကြရမှာဗျာသမန္တာသကဝါလေတောအတရာကိစ္ဆန္တုဒေဝတာသန္တမမုနိရာဇတတောနန္တုတကမောကတံဓမ္မတောနာဂါလောအယံပတ္တန္တာဓမ္မတောနာဂါလောအယံပတ္တန္တာဓမ္မတောနာဂါလောအယံပတ္တန္တာနမောတတံဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတံဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတံဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယတနုဘဝတောယတတိဝနတိတိပိတနာယမိစေဝနုယောဇံတောရတိတိဝမန္တတိတောဒုက္ခဒုပရိတောသောသမ္မာမဂ္ဂိစိနာမတတိဧဝမာနိဂုဏောမိတ္တမရိတံသံဃနာမယေကရဏီယပဒကုသလေနယတမတ္တမတံဝိသမိစ္ဆာသံဃောဥဇောသံဃောဥဇောသံဃောဇောသတ္တမောရောနတိမာနိအာနောကကောသံဃဝလာသအပ္ပကိဇောသတ္တလောကဩတိအာနိယရိယောသနိဘကောသအပကမောကုလေကောအနန္တုကိတောသာသကောကမ္မစရိကိစီယေနဝေယုမရေဥမဝရေယောဒုက္ခိနောဝခေမိနောဟောတုသဗ္ဗတတ္တမောတုသုခိတတ္တယေကေစိမာနာမုဏတိတတဝန္တဝရဝနဝတေသာဧကဝါယေဝမန္တမေစိမာရတကာဒုက္ခဒုလံဒိဋ္ဌဝါယေဝအဒိဋ္ဌယေဝဒုရေဝတန္တိအဝိတုရေဘုဒ္ဓဝါသမဝေတိဝသဗ္ဗတတ္တဘောတုဒုက္ခိနတ္တနာမရမရတိကောဒိဋ္ဌနာတိမေယိတလက္ခတိနာကိတေသာရောဂနာမလိကတိယနေယမိနတဒုက္ခမိတ်ေယမာနယတနိယဗုဒ္ဓမာယုတဧကဗုဒ္ဓမနုရကေဧဝမေသမဗုဒ္ဓေသုမာနတမာဝေအပရိမာဏံမေတ္တေသတ္တမလောကသမေမာနတမာဝေအပရိမာဏံဩဒံသောသတိယံသအတ္တမတံအဝိရမတ္တပတ္တံဒိဋ္ဌံသရဏိဒိဋ္ဌောဝလယနောယဝတ္တဝိကမိတောဣဒံတရေဒိဋ္ဌိယဗျမမိတဝိဟာရမိတမာဝဒိဋ္ဌိယသအနုပကမ္မသီလဝါဒတနိနာသမ္ပနောကာမေတောဝိနည်းအာဂိတံနာယိသံဒုက္ခပတေယဘုရားရေတေဣတိမိနောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသူဂတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိသတ္တဒေဝမနုဿာနာဘုဒ္ဓောဘဂဝါဝါသနောဘဂဝါတဓမ္မောသံဃိတိကောအာဂါလိကောဧဝတိကောဩပါတိကောဝိဇ္ဇနာဝိရိတဘောဝေယုဟိသောပတိမနောဘဂဝါတောသဝကသံဃောဥဇောမတိပန္နောဘဂဝါတောသဝကသံဃော
ဝေနသရာတုခိဘဝန္တုတေဘဝန္တုသဗ္ဗမေဃရာရခန္တုသဗ္ဗဒေဝတာသဗ္ဗသံဃာနုဘာဝေနသရာတုခိဘဝန္တုတေဒီစက်ပြေချပါဒီစက်ချပြီးတော့ဘောလုံးပြီးမှကပ်ပါနော်အဲ့ဒါရုပ်ရုပ်နဲ့ဖြစ်တယ်ဒီစက်မချပြီးဒီဘုံဘဝအနေနဲ့ပြောပါနော်ဒီနေ့ပွဲကြီးဟာပြည့်စုံစုံအောင်အောင်မြင်မြင်စီစီကားကားနဲ့ကျင်းပပြုလုပ်နိုင်ပြီဖြစ်ပါတယ်နော်လူရှင်များရောဆရာတော်များရောလူရှင်များရောဝေယဝဆကုသိုလ်ရှင်များအားလုံးပူပေါင်းဆောင်ရွက်ကြလို့ဒီပွဲကြီးအောင်မြင်တာဖြစ်ပါတယ်အဲဒါအားလုံးကိုဘုံဘုံကကျေးဇူးတင်တယ်လို့ဒါကိုပြောချင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတူးချင်းစီဟာအရေးကြီးပါဘုံဘုံလို့အဖွဲ့အားလုံးဟာအရေးကြီးတယ်တူးချင်းစီအားလုံးအရေးကြီးပါအရေးကြီးပါတူးချင်းစီရဲ့ကူညီမှုမပါရဲ့ဘုံဘုံလို့ဒီပွဲကြီးကမဖြစ်မြောက်နိုင်ပါမဖြစ်မြောက်နိုင်အဲဒါကြောင့်မလို့အားလုံးအားလုံးဒီပွဲကြီးဖြစ်မြောက်ဖို့အရေးကြီးတဲ့အစိတ်ပိုင်းကနေပါဝင်ကြတယ်လို့ဒီလိုခံယူကြဖို့ပါနော်ဒီလိုခံကြဖို့နောက်ပြီးတော့ကိုယ့်ရဲ့ကုသိုလ်ကိုလည်းပဲဒီနေ့ဘုံဘုံတော်တရားဓမ္မတွေအားလုံးနော်ဘုံဘုံတော်စီဒီဆဲသူလောက်ပြုနိုင်တယ်နော်စင်လူတော်တွေကြည်ပြားဓမ္မကြည်ပြားတွေလူငွေတွေအများကြီးပြုနိုင်ဘယ်လောက်ဆိုတာတော့ဘုံဘုံမသိအများကြီးပြုနိုင်အဲ့ဒီအလှူတွေဟာငါတို့လှူတဲ့အလှူပဲလို့ဘုံဘုံတို့တရားဓမ္မတွေဝမ်းမြောက်ကြပါနော်အားလုံးလှူတာမဟုတ်ဘူးလို့မတွက်နဲ့ဒီလှူတွေအားလုံးကဘုံဘုံတို့တရားဓမ္မတွေလှူတာဘုံဘုံတို့လှူတာဘုံဘဒလုခိုင်းနေတယ်နော်ဘုံဘုံတို့တရားဓမ္မတွေကူညီဆောင်ရွက်မှုမပါရင်ဒီဘွဲမဖြစ်ဒီဘွဲမဖြစ်ရင်ဒီအလှူတွေမရဘူးဟုတ်လားအဲကြောင့်မလို့ငါတို့စီဒီဘလောက်လို့စေစုလူနိုင်တယ်လို့ဝါမြောက်စာအားလုံးနော်ဘုဒ္ဓမလူဝေမဲလို့အမိုက်သိပြည့်စည်တဲ့အားလုံးလို့ဟုတ်လားအလှပဲဇီဒီတဲ့စေစုလုံးလူပဲအလှရှင်ပဲနော်ဝါမြောက်စာဟုတ်လားကိုယ့်ရဲ့ကုသိုလ်ကိုပီတိဖြစ်ကြနော်ပီတိဖြစ်ကြဒီကုသိုလ်ပီတိကိုဒါနဲ့မှမလဲပါနဲ့ဟုတ်လားအစင်မပြေတာတွေအများနဲ့လောကမှာအစင်မပြေတာတွေရှိပါတခါတည်းဘုံဘုံတို့ကိုယ်တိုင်ဘုံဘုံတို့တရားဓမ္မတွေအပေါ်မှာပြောတာဆိုတာဟုတ်လားဒေါသသဘောမျိုးတက်ရောက်တာတွေရှိပါဟုတ်လားနော်ဒေါသသဘောမျိုးပြောတာတွေရှိပါဒါတွေလည်းသိခံပါလို့ဘုံဘုံကတောင်းပန်ပါနော်တောင်းပါဒါတွေအလုပ်တွေရှုပ်နေတယ်တွေးတရားတွေသိများနေတယ်ဟုတ်တယ်အဲ့ဒါမျိုးတွေမှာပြောလာတဲ့ဟာတွေကိုအာယုံမဆိုင်နိုင်တဲ့အခါမျိုးတွေမှာဘုံဘုံတို့တုံ့ပြန်တဲ့စကားတွေဟာဘုံဘုံတို့ဒေါသပုံစံမျိုးဖြစ်သွားမယ်နော်ဒီခါတည်းကဒေါသထွက်ပါတယ်နော်ဘုံဘုံစီယူစီတော့တော်တော်များများစိတ်တူနော်အဲ့ဒါမှတော့ပြောမှဆိုမှရှိရင်ဒီဘွဲကြီးနဲ့ပတ်သက်ပြီးလှုပ်ရှားတိုင်းတရားတွေနဲ့ပတ်သက်ပြီးတော့ဘုံဘုံတို့တရားဓမ္မတွေအပေါ်ရောဆရာတော်တွေအပေါ်ရောပြောမှဆိုမှရှိရင်ဘုံဘုံကဒီနေရာကနေအနုညွတ်တောင်းပန်ပါလေနော်တောင်းပန်ပါလေကျေးဇူးမသိလို့မဟုတ်ပါဘုံဘုံတို့တရားဓမ္မတွေရဲ့လောက်တာခိုင်းတာတွေအတိမမပြုလို့မဟုတ်ပါဟုတ်လားနော်မကျေနပ်လို့လည်းမဟုတ်ပါ
ကိုယောဂနဲ့ကိုခံစားချက်နဲ့ဖြစ်တာနော်အဲ့ဒါလေးကိုနားလည်ပေးပါခွင့်လွှတ်ပေးပါဘုံဘုံကတောင်းပါနော်ဘုံဘုံတို့တရားတော်မတွေရဲ့ဒီမှားယွင်းမှုတွေကိုလည်းပဲဘုံဘုံကခွင့်ပြုတယ်နော်ခွင့်လွှတ်တယ်အဲ့တော့အချင်းချင်းလည်းပဲခွင့်လွှတ်ကြပါဒီခံကြပါလို့ဘုံဘုံကဒါလေးကိုမေတ္တာရက်ခံပါနော်အချင်းချင်းလုံးကြကြရတဲ့အခါမှာစန္ဒမတူတာတွေသဘောထားမတူတာတွေဟုတ်လားနော်အိုင်ဒီယာမတူတာတွေအများကြီးရှိပါအဲ့ဒါတွေမရှိကြတဲ့အခါမှာဟောငါပြောတာဘာလို့မလုပ်ရတာလဲနော်ဒီခါတည်းမှာဘုံဘုံတို့အိုင်ဒီယာတွေကတော့ဟိုလူကပြောဒီလူကပြောတယ်ပြောကြအဲ့ဒီအိုင်ဒီယာတွေရမှာအစဉ်သင့်တယ်လို့ကောင်းတဲ့ဟာကိုဘုံဘုံတို့ကရွေးယူကြသုံးကြရအစဉ်ပြေအောင်လုပ်ကြရပြောတဲ့ idea တိုင်းကိုဘုံဘုံတော့သုံးလို့မရပါဘူးနော်အဲ့ဒါမျိုးဟောငါပြောတဲ့ idea ဘာလို့မလုပ်တာလဲငါပြောတဲ့အတိုင်းဘာလို့မလုပ်တာလဲဆိုပြီးတော့လည်းပဲစိတ်မကောင်းမဖြစ်ကြပါနဲ့နော်အချင်းချင်းအပေါ်မှာလည်းပဲဘုံဘုံတို့တရားတော်မှာတွေဟိုစိတ်မကောင်းစိတ်ကွက်တာမျိုးတွေစိတ်ဆိုးတာမျိုးတွေစိတ်ကောက်တာမျိုးတွေမဖြစ်ကြပါနဲ့နော်အားလုံးပါလူရှင်တွေပါအားလုံးပါလုပ်ဖို့ပိုင်းပတ်တည်ပါနောက်ဝဲတွေမှာလည်းပဲဘုံဘုံတို့ဒီတိုင်းပဲလက်တွဲပြီးတော့ဆောင်ရွက်ကြရမှာဖြစ်ပါနော်ဆောင်ရွက်ကြရမှာဖြစ်ပါအဲ့ဒါကြောင့်မလို့ဒီနေ့ပွဲကြီးဟာတူတယောက်တည်းဘယ်သူလုပ်တဲ့ပွဲမှာမဟုတ်ပါနော်အလူရှင်တွေလုပ်တဲ့ပွဲလည်းမဟုတ်ဘုံဘုံလုပ်တဲ့ပွဲလည်းမဟုတ်အဇူသာဆရာတော်လုပ်တဲ့ပွဲလည်းမဟုတ်ဟုတ်တယ်ဘုံဘုံတို့အားလုံးစုပေါင်းပြီးတော့မလုပ်ကြလုံးကြလို့အောင်မြင်တာနော်အောင်မြင်တာအဲ့ဒီအောင်မြင်တာကိုကိုယ့်ရဲ့ပီတိလေးကိုဘာမဟုတ်တဲ့ကိစ္စလေးတွေနဲ့မပြည့်စည်ပါစေဟုတ်လားကိုယ့်ရဲ့ကြည်ညိုမှုတွေဘာမဟုတ်တဲ့ကိစ္စလေးတွေနဲ့ဘုံဘုံတော့မပြည့်စည်ပါစေနဲ့လို့ဘုံဘုံကဒါလေးကိုတောင်းပန်ပါတယ်နော်ဒါလေးကိုတောင်းပန်ရှင်ထဲမှာဒီပီတိကိုတက်တက်လုံးသိထားမယ်ပီတိပဲနော်ဒီစေစုနဲတာမှမဟုတ်ပဲနဲ့အရင်ကမနေဘူးဒီဘုံဘုံတို့လုပ်နိုင်တာလေဒီစီတီပြီးသွားတယ်ယာဒီမှုကလည်းတာတာယာယာနဲ့ဟုတ်လားအားလုံးစင်ပြေပြေနဲ့ပြီးသွားတယ်အလုံးကိုဝမ်းသာဘုံဘုံတော့ကြည်တတ်တယ်နော်ညာကောင်းတော့အိမ်မပြောတွေးပြီးတော့ပြီးဖြစ်တယ်ငါလုံးနိုင်သွားပြီငါလုံးနိုင်မလုံးခင်တော့စိတ်ကူးနေတာနော်ဘာပဲဖြစ်နိုင်ဘာတွေဖြစ်နိုင်လဲဘာတွေဖြစ်နိုင်လဲကောင်းကောင်းအိမ်မပြောတဲ့ညတွေအများကြီးပါသူတို့ပြင်မယ်ဆိုတဲ့နေ့ကလေဘုံဘုံကြီးပြအောင်လုပ်တာသူတို့နော်အဲ့ဒါဒီကကြပါလို့နော်ဒါလေးကိုဘုံဘုံကပြောပါနော်နောက်ပွဲတွေမှာလည်းပဲခုလိုပဲစီတီလုံးလုံးနဲ့ညီညီညွတ်ညွတ်နဲ့အားလုံးပါဝင်ပြီးတော့ကုသိုလ်ယူကြပါလို့လည်းပဲဘုံဘုံကအမြဲတမ်းဖိတ်ခေါ်ပါလေဟုတ်လားဘုံဘုံရှိသည်ဖြစ်စေမရှိသည်ဖြစ်စေနော်ဒီကြောင့်ပွဲတွေမှာအားလုံးပါဝင်ပြီးတော့ကုသိုလ်ယူကြပါနော်ဒီနေ့ဘုံဘုံတရားတော်မတွေကိုခေါ်ရတာလေဟောမင်းတို့ဆရာတော်ကြီးနဲ့တနိုင်ငံလုံးကိုမလို့ဆက်လို့တရားပွဲတွေကြွရတယ်ဘုံဘုံတို့ရစကြဆရာတော်ဆိုတာနော်ဆရာတော်ကြီးပြန်တော်မူတော့ပါပြီဓမ္မဂရိကဆရာတော်ကြီးအဲ့ဒီဆရာတော်ကြီးဘုံဘုံမင်းတို့ရာပြီးပွဲတော်မှာတရားလာဟောဆရာတော်ကြီးကမိတ်သူ့အောက်ပိုင်းကဟင်္ဒရနယ်ဘက်ကတရားပွဲပြင်အပြင်တော့တဲ့ယောဂီတွေကဝင်းနေခင်းယောဂီတွေနဲ့အဒီမုတ်တွေနဲ့ကာရဏီနဲ့ပြင်သွားယောတော်တော်နဲ့မှမရောက်ဘူးယောကာလနဲ့ယောနဲ့ကတမိုင်လောက်ဝေးယောတော်တော်နဲ့မရောက်ဘူးတဲ့အဲ့ဒါပြင်သွားတာဒီမုတ်တွေအများများဆိုင်စီကားလာမနေ့တရားပဲပြီးတော့မနေ့အာယုံစားပြီးတော့လိုက်ပို့တာကတရားကြီးတယောက်ကျဲနဲ့လိုက်ပို့တရားကြီးတယောက်တဲ့အာယုံစားပြီးတော့လဲနဲ့လိုက်ပို့လမ်းဘေးရောက်ကာလဘေးရောက်တော့တရားကြီးရဲ့ကိုတော့တပည့်တော်ဒီမဘုခင်လဲထွားအောင်အဲ့တော့ကိုတော့စင်းနေခဲ့တော့ဒီနာကဆောက်ဟိုကားတစ်စီးလာလိုက်ပဲဘာကားလာလိုက်ပဲအဲ့
ကလာရင်တားပြီးတော့ကိုတော်စီးသွားတယောက်တည်းချတယ်အင်္ဂလိပ်နဲ့ဘုံကြီးလမ်းပေးကျူတော့ရပါလားဟာဒီမှာလုံးထွက်ကျူလာဒီမုတ်ဒီနဲ့ယောဂီတွေနဲ့ဝတ်တွေနဲ့အဲ့ဒါကာရန်ကြီးနဲ့အဲ့ဒါကျူကြလူတိုင်းကြီးနဲ့ကျူကြအဖို့ကြလဲသမားတယောက်တည်းကိုလဲသမားကကားလာအောင်ပြီးတော့မဆောင်ဘူးအဲ့ဒါလမ်းပေးချတယ်အဲ့ဒါဘောပီဆရာတော်တွေကိုတော့ကတော့ဟာလားအနန္တမီးတွေရောဘာတွေရောကမ်းချက်တွေလေစိတ်မှာသွားပြီးတော့အင်အားပြကြတာဘုံတို့စူးစားပဲတော့ဘုံကြီးရိုက်ပြန်တော့စမလာဘူးဆိုပေကောင်းမှာအခုကြတော့ကိုတော်တို့ကသူကြွားတယ်လူကြွားတော့ဘယ်ဖြစ်နော်အဲ့ဒါကြောင့်ဒီဘုံတို့တရားဓမ္မတွေခေါ်ဒီတော့အောင်အစူးစားကတော့ပြင်တော့တော့လေစိတ်မှာတက္ကသနဲ့နဝေနစားလေးနဲ့ပန်းနေကျဲအပြတ်တော့တရားမှတော့မရှိဘူးဘုံကြီးလည်းရှိအဲ့လိုပြည့်စုံတော့ငါတို့ဝိပု္ပ္ပစာဟောနေခေါ်အကျိုးလည်းမဟုတ်ပါဘူးအဖို့လည်းပဲအစူးစားကမြန်ဆိုင်ရှိပါလေဆိုတာကိုပြချင်တာနော်အားကြောင့်တော့ပြန်ကြွားပြီးဆိုလို့ရှိရင်လည်းအပြင်ကနေပြီးတော့မေတ္တာပို့တန်းစီပြီးတော့ပို့အောင်တော့ဒါရည်သက်ချပြီးပြန်ပြီးဆိုပြီးတော့ဘုရားပြန်ရည်နဲ့ကြည်ပြန်တော့မလောက်နဲ့အိဒီပါလိကုတယ်ပြီးတော့မေတ္တာနဲ့ပို့နော်ဟိုမှာလေတော့တယောက်တည်းလမ်းပေးချတယ်အဲ့လိုပြောရတော့မှာနော်ဘုံတော်တရားဓမ္မတွေကိုဖူးစေခြင်းဟုတ်လားနော်ကျင့်ဖူးရမယ်ကို့မှာအခွင့်အရေးရှိတယ်လေနော်ယူတော့မှလည်းဖူးရတယ်ဘုရားဥစ္စာလုပ်နေတော့မှလည်းဖူးရတယ်ပြန်တော့လည်းဒါအခွင့်အရေးပဲဘုံတော်တရားဓမ္မတွေဖူးစေခြင်းလို့နော်ပြောတဲ့စကားလေးနားထောင်စေခြင်းလို့ဘုံမှာဒါအလုပ်တွေမအားကြပါဘူးနော်ဒါကြောင့်မအားရကြတွေကဖြစ်အောင်အားကြပါနော်ကြီးညိုကြပါပူဇော်ကြပါလို့ဘုံမှာဖိတ်ခေါ်ရတာဖြစ်ပါလေဗျာနော်ဘုံတော်တရားဓမ္မတွေကိုနှိမ့်ဆက်ခြင်းလို့ခေါ်တာမဟုတ်ဘူးနော်ဇူဇာကအပြန်လည်းပဲတပည့်တော်တို့တိုင်းဝိုင်းနဲ့ပို့ပါလေပဲအားဆိုအဲ့ဒါလေးဖြစ်အောင်နော်အားလုံးကိုဘုံမှာကြည်နဲ့ဝါများပါလေအားလုံးကိုကျေးဇူးတင်ပါတယ်နော်အားလုံးကိုလည်းကျေးဇူးတင်တယ်နောက်ပြီးတော့အမှားရရှိရင်လည်းပဲဘုံကိုလည်းသိခံကြပါနော်အချင်းချင်းလည်းသိခံကြပါလို့ဘုံကဒါလေးပြောရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကိုလည်းကြံကြမှာချမ်းသာ၍လောကဆန္ဒများပြည့်စုံကြပါမြို့ပါသာသနာကျိုးများကိုစာရတဘုတိုးကတေဖို့ထမ်းဆောင်နိုင်ကြပါစေကုန်သတည်းဒီစက်ချနော်ဒီစက်ချပြီးမှသူရည်တန်းစီပြီးတော့လူကြပါနော်ဒီစက်ကကံပါမယ်ယနေ့ဒီဆရာတော်ကြီးပြည့်မဲ့ဆိုနေတာသူတင်ပြင်းစင်စည်းဝေးတိုင်းပဲဆောင်ရွက်ကြတဲ့ဝေယဝဆကုသိုလ်တွေပြုရကြတဲ့ကုသိုလ်တွေစွမ်းပြုရကြတဲ့ကုသိုလ်ရှင်တွေပန်းပြုရကြတဲ့ကုသိုလ်ရှင်တွေရေပြုရကြတဲ့ကုသိုလ်ရှင်တွေဝေယဝဆဆောင်ရွက်ကြတဲ့ကုသိုလ်ရှင်တွေကုသိုလ်ရှင်အားလုံးမိမိတို့ရဲ့ကုသိုလ်တွေကိုမိဘဘိုးဘွားဆရာတော်မှာကျေးဇူးရှင်များဆန္ဒပြီးတော့30ပုံသားတို့ကိုအမြတ်တမ်းပြီးဝေကြပါမယ်ညီစက်ပတ်တိုင်းဤစက်ပြည့်ပြည့်ကြကြပါအာလောကုသိုလ်ပွားလိုက်ဆိုကြပါမယ်ဤဓမ္မေပုံညာအာတဝတ်ခယံအာဝံဟောတုကရှင်ဘယပရိတောတုတိအလုံးစုံသောနန္တရာဝိစီရဲ့အပေါင်းမှာလွန်မြောက်ရာဖြစ်သောနိဗ္ဗာန်ကိုမဉ္ဇဉ်ဘုံဉာဏ်တို့ဖြင့်ပြင်းမြန်စွာမျက်မှောက်ပြုပါရခြင်းအကျိုးမှာ၎င်းယခုဘဝ၌ပင်ကျ
ကြားရောက်တတ်သောဦးစိတ်၆ရာဒီယောဂါတို့မှဝေကွာကင်းလွတ်၍ကောင်းကျိုးချမ်းသာမင်္ဂလာဒုက္ခအဝဝတို့သည်တဏိတခြားတဏိလာကဲ့သို့ပြန်ပွားစီပင်ပါစေခြင်းအကျိုးမှာ၎င်းမြတ်စွာဘုရားထားတော်မူခဲ့သောသာသနာတော်သည်အနှစ်9000ညံမြောင်ရှိကြဤရထုံးကပြန်ပွားပါစေခြင်းအကျိုးမှာ၎င်းជីမတောင်းတကြ၍နရဏကောသုံးပါးနှင့်တကွာအာဘာသောသီလတော်မြတ်ကိုကျင့်တော်ခံယူသောက်ပြီးပြီးလျင်ဟောဘောပိဆရာတော်တို့အားအစူဇာကြောင့်တို့ယိုသေးစွာပြည့်ဆောင်ကြ၍သုံးရတိုင်းတိုင်းစွမ်းခဲဖွယ်ဘောဇင်ချိုချင်းရတာအပြာများတို့နှင့်တကွလူကံဘွယ်အားအပြာများတို့ကိုနိဗ္ဗာန်ဤမှာလူတန်းကြပါကုန်၏အရှင်ဘုရားဝေယဝဇ္ဇဆောင်ရွက်ကြလျက်လောအားအလူပေးလူကြပါကုန်၏အရှင်ဘုရားတပည့်တော်တို့သည်ယနေ့ယခုပြုလုပ်ရသောအားထုတ်ရသောဒါနအနှစ်သီလအနှစ်ဘာဝနာအနှစ်သုံးပါးကောင်းမှုများကြောင့်ဘုရားသာသနာတော်ဤအနှစ်ဖြင့်သောမဂ္ဂုနိဗ္ဗာန်ကိုယ်တန်သောလောကုတ္တရာတရားတော်တို့ကိုအရဟတဘူပလင်းမြန်ထုတ်ချမျက်မှောက်ပြုရသည်ကိုဖြစ်ကြရပါလိုကုန်၏အရှင်ဘုရားဤကောင်းမှုအစုစုဤအဖို့ဘာကများကိုမိဘဘုရားဆရာသမားဆွေမျိုးမိတ်ဆွေမိအောင်ဖာဟောင်းဆွေဟောင်းမျိုးဟောင်းအပေါင်းတို့အား၎င်းကိုယ်ဆောင်နှံများဘုရားဆောင်နှံများကျောင်းဆောင်နှံများအိမ်ဆောင်နှံများမြို့ဆောင်နှံများရွာဆောင်နှံများတိုးဆောင်နှံများတောင်ဆောင်နှံများလောကဆောင်နှံများသာသနာတော်ဆောင်နှံများအစရှိသောနတ်မြတ်နတ်ကောင်းနတ်ပေါင်းတို့အား၎င်းတရားနတ်မင်းယမမင်းအစိုးရမင်းတို့နှင့်တကွ31ဘောကျင်လေကုန်သောဝိနည်းသတ္တဝါအပေါင်းတို့အားအမြဘေးဝေကြပါကုန်၏အရှင်ဘုရားအမြရ၍ကိုယ်စိတ်နှပြကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောအာလောရာဇာတရားအမြ
ယူရမူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြကြသမျှအမြအမြအမြယူရမူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြကြသမျှအမြအမြအမြယူရမူကြပါကုန်သောသာဓုသာဓုသာဓု ဒီဘက်သူများအဆက်တက်တယ်အားလုံးသောဝေယဝိသကုသိုလ်ရှိများပူဇော်ဆရာတော်ကတော်ရှိခိုးကြအောင်တောင်းပန်ကြရာတော်သားလေးကိုဝိမောပြပါမယ် ဆရာတော်များအားလုံးကိုဒီလိုအားလုံးရဲ့ပူဇော်ဆောက်ထားကြပါလေပြီးတော့အခုဒီပွဲကြီးမှာပေါ်နေနေအားလုံးကိုတောင်းပန်ကြရတယ်လက်ရှိလို့ရှိရင်တောင်းပန်ပါနော်အားလုံးပူဇော်ရှင်ရှင်အမှန်မှားရပြီးလို့ရှိလို့ရှိရင်လည်းတောင်းပန်ပါတယ်အချင်းချင်းမတင်မြတ်မှုတွေလည်းအနေနဲ့ရှိကြနေတယ်ရှိကြတယ်အားလုံးပြုလို့ဆောက်တာအဲ့လိုတကယ်တော့အားလုံးကလည်းဒီပွဲကြီးပြင်မှာပြီးအားလုံးအောင်အကျဉ်းတွေထုတ်ပြီးတော့ပြုလုပ်တာဖြစ်ပါတယ်ဗျ။ရှင်ပြားကမင်းတို့ပဲဒီတော့ခဏလေးလို့ပြောအားလုံးကြားပြီးသားပြီးတော့အားလုံးကျင်းနေကြပါလေလို့ရှင်ပြားတို့ပြောတယ်နောက်ပြီးတော့အားလုံးကထပ်ပြီးတော့ပူဇော်တော့ရှင်ပြားတို့ပြောပါဆိုပါရှင်းနေတဲ့ခါကြီးကလည်းဒီမှာပြီးရှင်နေအားလုံးကြောက်ပါလေလို့ပြောပြီးတော့ကြောက်ပါပါဗျာ တောင်းပန်ကြရာတော်သားလေးဘုန်းကြီးတင်ပါလေဒီဘက်သူများဆက်ကပ်ပြရလို့ရပါလိမ့်မယ်ဘုရားတိက For everyone just joining, we're back at Azusa, and this is the water pouring blessing, where after you do a meritorious deed, you pour the water to symbolize the sharing of merits with your ancestors, the continuity of the blessing to all beings seen and unseen. အစာဆုံးတလကဆရာတော်ကြီးပြောဖြစ်ပါတယ်နော်Oh, thank you so much. Thank you. I wish you guys go back to safe and sound. Thank you so much. I'm flying from Malaysia. It's okay. You're flying back to Malaysia. Malaysia?
You came all this way. No, I'm here. Wow. You have a safe trip as well. Yes. This gentleman just shared that he flew all the way from Malaysia to attend this event at Azusa. So we're just overwhelmed with gratitude and peace, love, all of the above. Cute. မောင်လေးရှိကြတယ်ခါနာရှိတယ်မပြီးသေးပါဘူးပြန်လာပြီးတော့ညာပြီးပြီးကြတယ်အစ္စလာမ်ဆောင်ပန်းကြတယ်ခါနာရှိတယ်မပြီးသေးပါဘူး Gloria is one of the volunteers. She helped take care of Aloka during our stay at Azusa here. We're so grateful for you. I would like to make in English some announcement. Not announcement. I would like to say this one to, especially for the Sangha's and as well as for the volunteers also. If we have made some misunderstanding or some mistakes, yet preparation, starting from preparation until this closing ceremony, if we have made some mistakes or some, not intentionally make something bad, we would like you to forgive us. And as Ibn Siaro explained earlier, he also
mention that he also accept our apologies and also our their side of mistake. If they make their side of mistake, we also accept, understand that unintentional things that happen. Okay, so that's pretty much about it. And also, we would like to thank the World for Peace team and everyone to make this event happen. Thank you very much. The same thing, I would like to ask for forgiveness from the Mahasangha, that with intention or without intention, verbally, mentally, and physically, I would like to ask for forgiveness from the Mahasangha, and also as well as all the lay devotees. During these days, if I have done anything that is wrongful or have hurt you intentionally or without intention, I also like to ask for your forgiveness as well. And may you all be free from all kind of suffering. Thank you so much, and thank you to all the volunteers these days. And I heard that many of the volunteers work really hard every day to make this happen, and then a lot of them are also running around outside, not be able to participate in the event. So thank you so much everyone for all your dedication towards this mission of the Buddha Sasana and the Walk for Peace. Thank you so much. On behalf of the Azusa Monastery community, we extend our profound gratitude to Most Venerable Azusa Sayadaw, Most Venerable Dipika Sayadaw, the Most Venerable Reverend Venerable Bhikkhu Vinyahara and Sri Phokan Sayadaw, and Sacramento Sayadaw, share their wisdom present with us today. May you all be well, happy, and peace. To formally complete today's ceremony, let us all recite Buddha Sasana together 3 times. Thank you, everyone. During these days, our team, the lay devotees who came with us here, and they stay in their room, in that room and the other rooms. So if they had used anything that belonged to the Sangha, please allow them, and please forgive them. And if they have messed up anything or break anything in the temple, please also forgive them. Please,
Yes, for everyone joining, it is customary to ask for basically forgiveness if anything was intentionally or unintentionally done to hurt someone else. Bante was asking for forgiveness with that. ဘုရားသာသနာစီတဲ့တောင်းကျင်ဆွေခန္ဓာကိုအောင်မြင်ပါလေကိန်းမှာဖြစ်ပါတယ် ဘုရားသာသနာစီရံဧကတုဘုရားသာသနာစီရံဧကတုဘုရားသာသနာစီရံဧကတုသာဓုသာဓုသာဓုနန္ဒာဤတို့ရင်ဟိုကာနာကျုပ်မှာဖြစ်ပါတယ်နော်ဆရာတော်ကြီးပြန်ကြွမှာဖြစ်ပါတယ် 15 minutes လောက်စောင့်ရပါနော်စောင့်ပြီးတော့တက်စီပြီးတော့ပို့ရပါအောင်နော်ဒါကြောင့်ဘုရားကြွားပါပြန် ဒီကနေ့လူလာလာပြောရတယ် နောက်တစ်ပတ်ဝယ်နေတဲ့ဒီကပြရစီနောက်တစ်ပတ်19ရက်နေ့မှာဝါဆိုဝယ်ကျင်းပပါမယ်19ရက်နေ့ဝါဆိုဝယ်အဲ့ဒါကြောက်ရောက်ကြပါလို့ပဲပြတာတော့ဘယ်ဘုရားမရှိတော့ပါအဲ့တော့ကြောက်ချမ်းမှာပဲကြည့်ပြီးပါအဲ့လိုကြောက်ရောက်ကြပါလေဖိမှန်ပါပြီအလူရှင်မရှိပါလေအဲ့တော့ဝါဆိုကြကြဖို့ပါပဲ 19 ရက်နေ့ဝါဆိုသင်္ကန်းကပ်ပွဲဖြစ်ပါတယ်နော်အဲ့တော့မကြွနိုင်လည်းပဲဈေးကနေပြီးဝါဆိုသင်္ကန်းထူလို့ရပါတယ်ဘယ်နှစုံထူလို့ရပါတယ်အဲ့ဒါလေးဘောမှာပြောပြီးနော်ဒီမကြွနိုင်လည်းပဲအဲ့ဒါဝါဆိုသင်္ကန်းကတော့ကပ်လို့ရပါတယ်နော်လူကလည်းကြွနိုင်အောင်ဘုရားကိုတာတိတာရဏိကမြောက်ကိုယ်တိုင်ကြွပြီးကပ်ကြဖို့နော် The local peace team and the Lama Jediya come forward to pay respect to the celebrants. Tất cả Phật tử tới đại lễ là Snakira.
Okay,ကျေးဇူးတင်ပါဆရာကျွန်တော်ဘုရားတောင်း Where are you ပါ going? ဘု Did you ရား play with ရဲ့ the Loka? ဘုရားရဲ့ကျောင်းစုပါချာလာတဲ့ဆောင်းဦးအိတ်ဒီအဲ့မှာတော့ရှိပါတယ်အဲ့ဒါလေးဟုတ်ကဲ့ပြေးပြီးပါတယ်အဲ့ဆောင်းအိတ်ကမှာတောင်းခဲ့တာ Aloka likes you a lot. Yeah. I see Aloka just like lay down for you. Oh my goodness. How do you do that? Special powers? Magic? Yeah. Oh. Yes. That's so cute. That's so cute. All the stuff in that other area is yeah. Can you hold it? Yeah, sure. Okay. Gloria has something for Aloka. He's coming. He's coming. A little souvenir. Something from LA that represents LA. That's so sweet. Aloka, you want to put it on? Let me see. Let me see. The car is arrived to The pick car's up here. don't bring the name. The car is pick up. Arrive. Which side do you want to show? Maybe the LA side. This side? Okay. Something that represents LA. That is so cute. Oh my goodness. Huh? He doesn't. He uses his magic powers to open the doors sometimes. We gotta make sure he's safe, you know? ဘောဝနေတန်းစီပြီးတော့မေတ္တာဖို့နှုတ်ဆက်ကြဖို့ဖြစ်ပါတယ် Thank you, Gloria. Yeah, see me in Texas. Okay, I know. And then if we're ever here, we'll stop by. You have my number now. Yeah, I'll text you. Thank you, Gloria.
book? Like, where can we? Because I want to give it to my coworkers. Let me. Well, right now registration is closed for books. Okay. But Do you have an extra book? I was just only need one. It's a great. In our community, someone like to do like this, someone like to do that way. But your name is Sky, right? Bye, Sky. Happy holidays. Actually, videos are too Oh. Okay, so thank you for joining. Thank you for joining our water ceremony. Thank you, Jake. Oh, yes, see you. Yeah, Jake. Thank you, Jake, so much. We're just about wrapping up here. We're going to head to Wat Thai, Los Angeles, coming up here. So this is our last stream at Azusa, Myanmar Monastery. The hospitality was out of this world. So we're so grateful, honored to be here, and thankful of Tipitaka Sayadaw number 9 and everything that has been coordinated to help with the Dhammacittaya project. We're always and forever grateful. Here's Aloka laying down, and we will see you soon in LA. May you all be well, happy, and peaceful, and Ali over and out.